မင်္ဂလာပါတချင်းကောင်းစဉ်လေးကိုတော့ကျွန်တော်သိစရာလို့အမည်ပေးထားပါတယ်နားဆင်ပေးပါဦးဟိုလင်းတွေကစံစားလိုက်တာပြောစရာပါရှိသလဲစနီးနဲ့သမီးတွေဝမ်းဝါဖို့ရန်ခက်တာကိုခိုင်းဆွဲချင်းများရေလို့တချင်းရောင်ရရင်ဆိုင်ကဥပေါ်တဲ့ဈေးချိုးဆောင်ဆန်းအပြေးကလေးဝေးချီးပြင်းကစသမီးတွေရဲ့ဝယ်စရာတွေကမနေသမီးမင်္ဂလေးမုတ်ကယူဆိုင်ရတာဖေဖေရင်ပူတယ်ဇနီးနဲ့သမီးတွေနဂတ်လေးတယောက်တည်းရင်ဖေဖေဝယ်နိုင်ခဲ့တချင်းတွေရေကဘဝခီးဆဲစေချီဆုံးဆိုင်တွေနေပြီးတော့ငိုင်းနေကိုရဲ့ဘဝချီနေကိုရာတီဆုံးမဲလေချမ်းခေါဆွဲတပွဲပေးတပွဲထိုးလေးရည်နေသုံးယောက်တပွဲစားတာဒါပါဖြစ်သေးတယ်ဟေးဧကကုနိုင်ပတ်ချန်တို့ဘဝရဲ့နေလေကျွန်တော်ရေးလက်ဆတ်ရှင်လေးတောင်းထိုင်တွေ့ငရေစံစားလိုက်ရင်ပြောစရာပါရှိလေသမီးနဲ့ဇနီးတွေဝမ်းဝါဖို့ရန်ကတောင်ကိုင်ဆွဲတချင်များရေလို့တချင်ရောင်ရရင်ဆိုင်ကဥပေါ်တဲ့ဈေးအချိုးဆုံးဆန်းပြေးလေးဝေးချီးပြင်းကချက်သမီးတွေရဲ့ဝယ်စရာတွေကမနေသမီးမင်္ဂလေးမုတ်ကယူဆိုင်ရတာဖေဖေရင်ပူတယ်စနီနဲ့သမီးတွေနဲ့ကလေးတယောက်တည်းရန်ဖေဖေဥစင်နိုင်ရဲ့ချင်းတွေရေကဘဝခီးဆဲစေချီချီဆိုင်တွေနေပြီးတော့ငိုင်းနေကိုရဲ့ဘဝချီနေကိုရာတီဆုံးမဲ့လီချမ်းခေါဆွဲတပွဲပေးစပွဲထိုးလေးရည်နေတုံးရောက်တပွဲစားတာဒါပါဖြစ်သေးလေစေချီတဲ့ဆိုင်တွေနေပြီးတော့ငိုင်းနေကိုရဲ့ဘဝချီနေကိုရာတီဆုံးမဲ့လီချမ်းခေါဆွဲတပွဲပေးစပွဲထိုးလေးရည်နေသုံးယောက်တပွဲစားတာဒါပါဖြစ်သေးတယ်ဟေးဧကကုနိုင်ဖချန်တို့ဘွားရဲ့နေလီကျွန်တော်ရေးလက်ဆတ်ချင်းကြောင်းလေးထိုင်တွေ့ဧကကုနိုင်